Transformation of data Data transformation, data recoding no kawaii. Our dini jamoe ubamama jamoa jamo data transformation from the continuous to category view H sove variable ne jamo namuna bopiawama pipame. Our jamoe H sove continuous variable jamoa H group no 18 to 30 pi. Kweme our group 1 bot no 31 to 40 group 2 41 to 50 group 3 51 to 60 group 4 60 to 70 group 5 sapin abu kweme bot our jamu data ma ta kha mi jamu wa no I 88 ga 90 thi we pa me aw 90 athe ne no 88 aw ko jamu wa di data o jamu wa no ma yu bot invalid bot aw o jamu wa 999 ဆိုတဲ့သဘောမျိုး missing ဆိုတဲ့သဘောမျိုးဒါမျိုး other ဆိုတဲ့နာမည်မျိုးကျွန်တော်ပေးပြလိုက်ဖို့ရရပေါ့เนาะဆိုတော့ဒါမျိုးကိုကျွန်တော်နမူနာ data view ကျွန်တော်တုံးပါမယ်ဒီ file view ကိုကျွန်တော်ကျွန်တော်ရဲ့ video description မှာ download လုပ်ရအောင်ကျွန်တော် provide ပေးထားမယ်အဲ့တော့ဒီ data ဒီကျွန်တော်ဖွင့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့เนาะ attest ဆိုရဲ့เนาะ continuous เนาะဒီ variable ကိုကြည့်ပါမယ်ဆိုရင် H ဆိုရဲ့ continuous variable တစ်ခုကျွန်တော်တို့เนาะဖန်တီးထားတွေ့ရပါမယ်ဆိုတော့ဒီ data မှာကျွန်တော်တို့ဒီเนาะ variable အခုပဲပါပဲ record ပေါင်း 58 ခုပါပဲเนาะဒီ data survey တစ်ခုဖြစ်ပါတယ်เนาะဒါမျိုးကိုကျွန်တော်က transformation လုပ်ပြမှာဖြစ်တယ်အဲ့တော့ transformation လုပ်ရမယ်ဆိုရင်ကျွန်တော်အမှန်တိုင်းကို transform လုပ်ခြင်းနဲ့ variable ကိုကျွန်တော်ကเนาะရွေးထားမယ်ရွေးထားပြီးကျွန်တော်ကဒီမှာ transform variable ဆိုတာရှိရပေါ့เนาะအဲ့တော့ insert ယူပြီး append ယူပြီးပေါ့များတော့အပြင်နောက်ဆုံးမှထည့်ခြင်းပဲဆိုရင်ကျွန်တော် append ကိုယူလိုက်တယ်အဲ့တော့ append ကိုယူလိုက်တာမြင်ကျွန်တော်ကဒီမှာကို transform လုပ်မယ် variable တစ်ခုအစ်ထွက်ပါပြီဒါမျိုးကိုကျွန်တော်က transformable variable ဆိုပြီးတော့ကျွန်တော်ကအီကောင်ကိုကျွန်တော်ကနာမည်ပေးပါမယ်ပေါ့เนาะ age ကိုကျွန်တော် transform လုပ်ထားတာဖြစ်တဲ့အတွက် age transform ဆိုပြီးတော့เนาะအဲ့တော့ကျွန်တော်နီးပါးသုံးခုလောက်ပြမှာဖြစ်တဲ့အတွက်ကျွန်တော် transform 1 လို့ကျွန်တော်နာမည်ပေးပါမယ်ပေါ့เนาะဆိုတော့အမှနီးပါးတစ်ခုအဲ့တော့ source variable ပဲကောင်းမယ် source variable ကျွန်တော်ပြောင်းနေမယ် h ပဲ variable ဟာ source variable ပဲเนาะဆိုတော့ဒီမှာကျွန်တော်က source variable ကိုကျွန်တော်ပေးခဲ့မယ်ပြီးတော့ transform เนาะ new เนาะဒီ transform ပေါ့เนาะ new rule ဆိုကျွန်တော်ဖန်တီးမှာပေါ့เนาะ create transform ဆိုပြီးတော့မှကျွန်တော်တို့ transformation rule တစ်ခုကိုကျွန်တော်ကဖန်တီးပါမယ်ပေါ့เนาะဆိုတော့ကျွန်တော်ရဲ့ဒီ information ညာ ကျွန်တော် 88 ကရင် 30 ကျောင်းကိုကျွန်တော်ကเนาะ category တစ်ခုပေးมาဖြစ်တယ်အဲဒါကြောင့်ကျွန်တော်ကเนาะဒီမှာ if condition ကိုကျွန်တော်တောင်းมาဖြစ်ပါတယ်အဲ့တော့ if condition ကိုတောင်းဖို့အတွက်ကိုကျွန်တော်ကဒီမှာ add recode condition ပေါ့ condition ကိုကျွန်တော်ကဘာလို့ရလဲဆိုတော့ add လို့ရတယ်ကျွန်တော်ထည့်ပါမယ်เนาะထည့်ပါမယ်ဆိုရင်ကျွန်တော်ကဒီမှာကိုเนาะဒီ if condition တောင်းခြင်းနဲ့
ပုံစံနဲ့เนาะကိုယ့်ရဲ့နောက်ဆုံးဘယ်လိုဝေဘောပေးမယ်ဆိုတဲ့ပုံစံကိုအိမ်မှာယူပြီးရပဲပေါ့เนาะဆိုတော့ဒီ if ရဲ့ condition true false ဆိုတဲ့ပုံစံမျိုးရှိရပေါ့เนาะဆိုတော့အဲ့ပုံစံတိုင်းကျွန်တော်တွားမယ်ပေါ့အဲ့တော့ if sources ကကျွန်တော်ကတော့ဘာဖြစ်မှာပဲဆိုလို့ရှိရင်ကျွန်တော်ကတော့ more than or equal 80 ပေါ့ session နဲ့ attack ဖြစ်မယ် and เนาะ and နဲ့ကျွန်တော်ဆက်မယ် session နဲ့ 30 ချာဆိုရဲ့အတွက်ကျွန်တော်ကတော့ source ပေါ့အဲ့တော့ source ကိုကျွန်တော်ကတော့ဒေါ်လာစိုင်းပြီးမဲ့ကျွန်တော်ကရေးပဲ source ပေါ့เนาะအဲ့တော့ source ဒီဘာဖြစ်ရမယ် less than or equal 30 ပေါ့တဘောပါ session နဲ့ 30 ချာဆိုရင်ကျွန်တော်ကဥပေါ့เนาะဒီ ဘယ်လိုပေးခြင်းမို့ကျွန်တော်က 1 2 3 4 5 ပဲပေးလို့ရတယ်။အော်ဒါမှမဟုတ်ကျွန်တော်တစ်ခါပဲပေါ့နော်။ကိုပေါ်စီခြင်းတဲ့ပုံစံမျိုးကျွန်တော်ရေးလို့ရတယ်။အမှ 18 to 30 ပေါ့နော်ကျွန်တော်ဒီမှာအရေးကြီးတာကတော့ကျွန်တော်တို့နော်ကုတ်ပေါ့။ဒါပေမဲ့ကုတ်အော် single ကုတ်ပေါ့နော်။ကုတ်တစ်ခုခုပဲမှကျွန်တော်ကထည့်ရမယ်။အဲ့တော့ single ကုတ်နဲ့ကျွန်တော်ထည့်ပိုက်တယ်ပေါ့နော်။ 18 to 30 ဒါဆိုရင်တဘောကမှာ 18:30 တွေ့ရမယ်သူကဒီဘိုထရန်စဖောင်းလုပ်ပြမယ်ဘုကျွန်တော်ကပြောရပေါ့เนาะဆိုတော့အဲဒါမျိုးကျွန်တော်ကเนาะဘယ်နှစ်ခုထည့်ရမှာပဲဆိုတော့ခုနကျွန်တော်စင်ပါဟာပဲ5ခုထည့်မယ်ပြီးတော့မှဒီ5ခုတွေကမဟုတ်တဲ့ဟာเนาะမဟုတ်တဲ့ဟာဒီကျွန်တော်ကเนาะ others ပေါ့เนาะ others on 999ကျွန်တော်ပေးပြရမှာဖြစ်တယ်အဲ့တော့ကျွန်တော်ကဒီကောင်ဟာဟုတ်လားအဲခုနကပဲ greater than or equal 31 အဲကျွန်တော်တော့ဗာဆိုင်နေ source နော် version ကျွန်တော်ဘာအီကာ20ပေါ့နော်version or equal ဖြစ်ရမယ်နော် version or equal 20ဒါဆိုရင်ကျွန်တော်ကဘာဖြစ်မယ်ဆိုရင် 82 နော်ဆိုတော့source version or equal 90ဆိုရင်ကျွန်တော်ကနော်82 to 90ပဲကျွန်တော်နာမည်ပေးမယ်အဲ့ဒါခါ greater than or equal 90 and နော်source ကျွန်တော်တော့ဒါဆိုင်ဖြစ်ရမယ် source ကျွန်တော်ဟာလား less than or equal 60ပေါ့နော် 60ဆိုရင်ကျွန်တော်က 51 to 60ဗုကျွန်တော်ကနာမည်ပေးမယ်တခါဟိုဒန်တော့ equal เนาะဟိုဒန်တော့ equal 61ဆိုလို့ရှိရင် and ဒေါ်လာဆိုင်ပြီးနေ source less than or equal 70ပေါ့အဲဆိုရင်ကျွန်တော်ကเนาะ category ကျွန်တော်က5ခုကျွန်တော်ကဖန်တီးပြီးွားပြီဖြစ်တယ်အဲ့တော့ဒီ category အားလုံးမှာမပါတဲ့နှစ်ခုရှိတယ်တစ်ခုကစက်ခွန်စက်ရှင်နဲ့အောက်ပေါ့စက်ခွန်နဲ့နဲ့เนาะဒီ90အထက်ကိုကျွန်တော်ကအာဒါဆိုပြီးတော့ကျွန်တော်ကနာမည်ပေးပိုင်မယ်ပေါ့เนาะဆိုရင်ဒါဆိုရင်ကျွန်တော်တို့ if condition နဲ့ကျွန်တော်တို့ရဲ့ transformation တစ်ခုပြီးသွားပြီပေါ့အဲ့တော့ထွက်လာတဲ့ variable ကိုဘာ measure type ဖြစ်ချင်တာပဲပေါ့ကျွန်တော်ကပြန်စဉ်းစားမယ်ဒါပြီး ordinal ဖြစ်တဲ့အတွက်ကျွန်တော်ဥပ္ပ ordinal data အဖြစ်ကျွန်တော်က transform လုပ်လိုက်မယ်ပေါ့အဲ့လိုပြောလိုက်လို့ရှိရင်ကျွန်တော်တို့ဒါပြီးသွားပြီပေါ့เนาะဆိုတော့ဒါကျွန်တော်ရဲ့ data ကိုကျွန်တော်ကြည့်ကြည့်မယ်ဆိုရင်ဒီမှာ data အလိုမျိုး transform လုပ်ပြီးပါเนาะဒီမှာ 90 အထက် others session နဲ့ out others เนาะကျွန်တော်เนาะ 20 30 30 40 50 60 80 เนาะဒါမှန်ကန်ဆိုရမယ်ကျွန်တော်တို့ data ကို transform လုပ်ပြီးပါ ဖြစ်သွားမယ်ပေါ့เนาะဒါကျွန်တော်ပတ်မှတနည်းကိုကျွန်တော်အသုံးပြုတာဖြစ်ပါတယ်အဲ့တော့ဒီပတ်မှတနည်းဒီကျွန်တော်ရဲ့ data transformation ဒီကြည့်ပါမယ်ဆိုရင် n နေနဲ့เนาะအတော်အများကြီးရပဲဖြစ်တယ်ပေါ့เนาะ n နေနဲ့ရရပဲဆိုတော့ဒီဂျမိုဗီမှာကျွန်တော်ဒီ n ခံစရာမျိုးပဲねเนาะ e western နေ western တော့ equal တစ်ဖက်ပဲပေါ့เนาะ one direction တိုင်းကျွန်တော်တို့ ပါလို့ရရမယ်ဆိုတော့ရေးဖို့ရပါပေါ့အဲ့တော့အဲ့ဟာကိုကျွန်တော်နောက်ထပ်နည်းနဲ့နောက်ထပ် transform ကျွန်တော်ရေးပြပေးမှာဖြစ်ပါတယ်ဒါတော့ transformation 2 ပေါ့เนาะအဲ့တော့ကျွန်တော်နောက်ထပ် transformation နောက်တစ်မျိုးကျွန်တော်ပုံစံကျွန်တော်ရေးပြပါမယ်အဲ့တော့ဒါဒီ transform 2 ဆိုပြီးတော့ကျွန်တော်ရဲ့ transform လုပ်မဲ့ဟာဒီ h ကိုလုပ်မယ်အဲ့တော့ကျွန်တော်က
ပထမ formula မတော့ဘူးနောက်ထပ် formula အတစ်ကိုဖန်တီးမှဖြစ်တယ်ဒါကြောင့် create new transformation ပေါ့အဲ့တော့ဒီခါကျွန်တော် ရေးမဲ့ if condition less than or equal 60 ပါတော့ကဘာလို့ဖြစ်မယ်ဆိုရင် 51 to เนาะ 60 ဖြစ်မယ်အဲ့တော့ 51 to ကျွန်တော်က 60 ကိုကျွန်တော်ကရေးပိုင်မယ်เนาะပြီးရင်ကျွန်တော်နောက်ထပ် condition တစ်ခုထပ်ထည့်ရမယ်အဲ့ဒါ less than or equal 70 เนาะ 90 ဖြစ်ကျွန်တော် category ခွဲထားတာဖြစ်တဲ့အတွက် 61 to 70 ပေါ့ပြီးရင်တော့ဒါပြအားလုံးမဟုတ်တာ 90 အထက်ကျတော့ကျွန်တော် s နဲ့ကျွန်တော်ကဘာယူလိုက်မယ်ဆိုရင် s နဲ့ကျွန်တော်ကယူလိုက်ပြီးတော့ဒါကိုကျွန်တော် other ဆိုပြီးတော့ကျွန်တော်ကဒီဆက်ဒီ session နှစ်အောက်ကို other 90 ထက်ကို others ပေါ့ပြီးရင်ကျွန်မဟာရုပ်ကတ်တွေယူရင်ခွဲမယ်ပေါ့เนาะဆိုတော့အဲ့ဒီအဓိပ္ပာယ်ကျွန်တော်ရပါပြီအဲ့တော့ဒါကိုကျွန်တော်တကြောင်းစီနဲ့ကျွန်တော်က if condition အကြောင်းစီနဲ့ကျွန်တော်ကရေးထားမယ်လို့ကျွန်တော်ခေါ်ပါတယ်เนาะဆိုတော့ရပါပြီဟာကိုဟိုမှန်တိုင်းကျွန်တော်ဒါ ordinate ဖြစ်တဲ့အတွက် ordinate data ကိုပြောလိုက်မယ်ပေါ့เนาะဆိုပြီးကြည့်ပါအောင်ကျွန်တော်ရဲ့ data နေထားဒီဘာဖြစ်သွားပြီเนาะခုနပုံစံတိုင်းတပုံစံနဲ့ပဲထွက်ပါပြီအဲ့တော့ခုန formula မှာဒုတိယ formula မှာဘာကွာမယ်ဆိုရင်ဒုတိယ formula ဒီเนาะ less than အချမ်းပဲကျွန်တော်ရေးပါပဲအဲ့တော့ပထမ formula တော့ကျွန်တော်တို့ဒီ and ပေါ့ between ဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်ကရေးထားတာဖြစ်ပါပဲအဲ့တော့ if condition တုံးပုံတုံးကြီးကကျွန်တော်ကနော်နှစ်မျိုးကျွန်တော်တုံးလို့ရပါပဲနော်အဲ့မျိုးကျွန်တော်ကထရန်စဖောမ်လို့ရပါပဲအော်ခုနအီရေးပဲပုံစံပေါ့နော်ခုနရေးပဲပုံစံကိုကျွန်တော်ကတကယ်လို့နော်ဒီဟာတကြောင်းချင်းစီရေးနေရတာနော်ကျွန်တော်တို့အတွက်အလုပ်ရှုပ်တယ်လို့ထင်အီကောင်ကိုကျွန်တော်ကအိတ်ဆာလို့မျိုးပဲတကြောင်းပဲရေးပြီးတော့အိတ်ဆုစကုပ်ကိုကျွန်တော်ထည့်လိုက်ပဲရပါတယ်နော်ဆိုတော့ဒါလေးကကျွန်တော်နောက်
no? Malo mame so, no? Coding over e coding mo, the warmer. If condition ye, they were. If condition, my e condition ye, my e de condition ye, no? Our Jamawa. If, no, egon mangay, Jamawa, Ada will ye by, Mamangay, if not a tessipa. No, not a tessipa. De condition mangay, Nabu ye by. Or margain, a car not a condition tested for so your condition, thou shalt sip your now so, Bahama maho in law, now so, Dave, Tame Pass, where they been eh, Dajamo Microsoft, it's my GW, if condition, a she, Jamo, Jibu, Yapo, not about Ima, Quenza,
Of data for in it pure ma pure one or continuous to category ordinal data of general pian piava pipae each way variable general pian piava pipae no so that you may see send a jiba e te no general who pure from matame a dit is she may general we mea tapio e view a comment ma tapio we mea be name mare so I will transformation of data in Jamovi ပြောတော့မိတ်ဆွေမှာဒီထက်ကောင်းတဲ့ကုတ်တင်ရှိရင်ကျွန်တော်ကွန်မန့်မှာဝင်ပြီးတော့ရှယ်သွားပေးပြရတယ်ဝင်ပြီးတော့ပြောသွားပေးပြရပါမယ်။မိတ်ဆွေရဲ့တကယ်ချင်းတရားရောက်ကဒီ video ကိုအကျိုးရှိစေနိုင်မယ်ထင်ရင်မိတ်ဆွေငယ်ချင်းစီကို video share နိုင်ပါမယ်။ကျွန်တော်အပတ်စဉ်ဒီ Jamovi နဲ့ Statistics တွေ့ချက်ခြင်းကိုကျွန်တော်အပတ်စဉ်ဆက်လက်ပြီးတော့သင်ပြအောင်မှာဖြစ်တဲ့အတွက်စောင့်ပြီးတော့ကြည